အားလုံးပဲမင်္ဂလာပါ Ingyin education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G7 သင်ယူအခန်း2ရဲ့ lesson-3 ပဲဖြစ်ပါတယ်ဆရာတို့ပု္ပ္ပာနံပါတ်2ကိုဆက်လက်လေ့လာလိုက်ရအောင်ပါပု္ပ္ပာနံပါတ်2မှာအောက်ပါတို့ဤတန်မိုးကိုရှာပါလို့ပြောထားပါတယ်ဒီမှာဆိုဆရာတို့ပု္ပ္ပာ10ပုဒ်ရှိပါတယ်နံပါတ်ကကြီး4ဤ2ထပ်ကိန်းလို့ပြောပါတယ်4ဤ2ထပ်ကိန်းကိုလိုချင်ရင်4အပေါ်ကို2ထပ်တင်ရမှာပဲဖြစ်ပါတယ်ဒါကြောင့်ဆရာတို့ရှာလိုက်ပါပြီ4ဤ2ထပ်ကိန်းဆိုတော့4 square equal to 4 square ဒီ4ကို2ကြိမ်မြောက်ခြင်းမှာ4 into 4ပါ equal to 16ပဲဖြစ်ပါတယ်နံပါတ်ခါခွေ -4 ဤ3ထပ်ကိန်းလို့ပြောပါတယ်ဒါဆိုရင် -4 အပေါ်ကို3ထပ်တင်ပေးရမှာပဲဖြစ်ပါတယ် -4 ဤ3ထပ်ကိန်းတန်မိုးကိုရှာပါမယ် -4 the whole cube ပဲဖြစ်ပါတယ်3ထပ်ဆိုရင်ဆရာတို့က3ကြိမ်မြောက်ပါမယ်-4 into -4 into -4ပါလက္ခဏာဒီဆရာတို့က3ကြိမ်မြောက်ခြင်းပါminus မြောက်ရင် plus ပါ plus minus မြောက်ရင် minus ပဲဖြစ်ပါတယ်4 4လီ16ပါ16 4လီ64ပဲဖြစ်ပါတယ်ရရှိလာတော့တန်မိုးဒီ -64 ပါတနည်းအားဖြင့်အလွယ်တက်မယ်ဆိုလေရပါတယ် -4 the whole cube အခြေမှာ minus ပါပါတယ်အခြေ minus ဖြစ်ခဲ့ရင်ဆရာတို့ထညွန်းကိုကြည့်ပါစုံကိန်းဆိုရင် plus နဲ့ထွက်ပါမယ်မာကိန်းဆိုရင် minus နဲ့ထွက်ပါမယ်ဒီမှာဆရာတို့ကမာကိန်းဖြစ်သည့်အတွက်အဖြေမှာ minus နဲ့ထွက်ပါမယ်4 3တက်ဒီ64ပါရရှိလာတော့တန်မိုးဒီ -64 ပဲဖြစ်ပါတယ်ကျိုင်းနှစ်သက်သောနီးကိုအသုံးပြုလို့ရပါတယ်နံပါတ်ကငယ်10ဤ4တက်ကိန်းဒါဆိုရင်ဆရာတို့က10ပေါ်ကို4တက်တင်ရမှာပဲဖြစ်ပါတယ်10 power 4 equal to 10ကိုဆရာတို့4ချိန်မြောက်ပါမယ်10 into 10 into 10 into 10ပါ3ညဒီဆရာတို့4လုံးပါဒါကြောင့်ဆရာတို့10,000ပဲဖြစ်ပါတယ်နံပါတ်ကကြီး -2 ဤ4တက်ကိန်းလို့ပြောပါတယ်ဒါဆိုရင်ဆရာတို့ -2 ရဲ့အပေါ်ကို4တက်တင်ပေးရမှာပဲဖြစ်ပါတယ် -2 the whole power 4ပါဆရာကတော့အလွယ်နည်းနဲ့ပဲတွက်ပါမယ်အခြေ minus ဖြစ်ခဲ့ရင်ထညွန်းကိုကြည့်စုံကိန်းဖြစ်သည့်အတွက်အဖြေမှာ plus နဲ့ထွက်ပါမယ်နှစ်ကို4ချိန်မြောက်ပါမယ်နှစ်နှစ်လီ4ပါ4နှစ်လီ8ပါ8နှစ်လီ16ပါရရှိလာတော့တန်မိုးဒီ +16 ပဲဖြစ်ပါတယ်နံပါတ်က -1 ဤ5တက်ကိန်းလို့ပြောပါတယ်ဒါဆိုရင်ဆရာတို့က -1 ရဲ့အပေါ်မှာ5တက်တင်ပေးရမှာပဲဖြစ်ပါတယ် -1 the whole power 5အချင်း minus ဖြစ်ခဲ့ရင်ထညုံကိုကြည့်ပါမာကိန်းဖြစ်သည့်အတွက်အဖြေမှာ minus နဲ့ထွက်ပါမယ်1ဒီဘယ်နှစ်ထပ်ပဲတင်1မှာရရှိလာတော့တန်မိုးဒီ -1 ပဲဖြစ်ပါတယ်နံပါတ်စာလုံး -3 ဤ3တက်ကိန်းလို့ပြောထားပါတယ်ဒါဆိုရင် -3 ရဲ့အပေါ်ကို3တက်တင်ပေးရမှာပဲဖြစ်ပါတယ် -3 the whole cube equal to အချင်း minus ဖြစ်ခဲ့ရင်ထညုံကိုကြည့်ပါမာကိန်းဖြစ်သည့်အတွက်အဖြေမှာ minus နဲ့ထွက်ပါမယ်3တက်ဒီ27ပဲဖြစ်ပါတယ်ရရှိလာတော့တန်ဖိုးဒီ -27 ပါနံပါတ်စလိ-8 ဤ2ထပ်ကိန်းလို့ပြောထားပါတယ်ဒါဆိုရင်ဆရာတို့က -8 အပေါ်ကို2ထပ်တင်ပေးရမှာပဲဖြစ်ပါတယ် -8 the whole square equal to အခြေ minus ဖြစ်ခဲ့ရင်ထညွန်းကိုကြည့်ပါစုံကိန်းဖြစ်သည့်အတွက်အဖြေမှာ plus နဲ့ထွက်ပါမယ်8နှစ်ထပ်ဒီ8လီ64ပါရရှိလာတော့တန်ဖိုးဒီ +64 ပါနံပါတ်စာခွဲ6ဤ3ထပ်ကိန်းလို့ပြောပါတယ်ဒါဆိုရင်6အပေါ်ကို3ထပ်တင်ပေးရမှာပဲဖြစ်ပါတယ်စစ်ကျူ equal to 6ကို3ချိန်မြောက်ပါမယ်6 6လီ36ပါ36 6လီဆရာတို့က216ပဲဖြစ်ပါတယ်နံပါတ်စာမြင်စွဲ -6 ဤ3တက်ကိန်းဒါဆိုရင် -6 ရဲ့အပေါ်ကို3တက်တင်ပေးရမှာပဲဖြစ်ပါတယ်-6 the whole cube equal to အခြေ minus ဖြစ်ခဲ့ရင်ထညွန်းကိုကြည့်ပါမာကိန်းဖြစ်သည့်အတွက်အဖြေမှာ minus နဲ့ထွက်ပါမယ်6 3တက်သည်216ပဲဖြစ်ပါတယ်နံပါတ်ည -7 ဤ2ထပ်ကိန်း-7 အပေါ်ကို2ထပ်တင်ပေးရမှာပဲဖြစ်ပါတယ်-7 the whole square equal to အခြေ minus ဖြစ်ခဲ့ရင်ထညွန်းကိုကြည့်ပါစုံကိန်းဖြစ်သည့်အတွက်အဖြေမှာ plus နဲ့ထွက်ပါမယ်9ထပ်သည်49ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့ပု္ပ္ပာနံပါတ်2ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ